ယုံနဲ့ကျွန်တော်လည်းစခင်လာတယ်မြင့်မြတ်ကြောင်မှာအဲမြင့်မြတ်ကြောင်ကျွန်တော်တို့ဒီဟောဗနောအော်ပါလေလူချင်းကြောက်ဒိုင်ရီရိုက်တော့အဲ့လိုပဲကျွန်တော်လည်းရန်ကုန်ရောက်ခါစားရန်ကုန်ရောက်ခါစားဆိုတော့အဲ့ကာရိုက်မယ်ဗောယုံလေးမြင့်မြတ်နဲ့တိုင်မယ်မြင့်မြတ်ဒါတဲ့ဟိုထူးခြားဗောသူ့ကိုဟဲ့ဗောနော်ကျွန်တော်မြင့်မြတ်ညီကိုလို့ပါအာသူထည့်လိုက်ပါလားဘာညာဆိုပြီးတော့ပြောတော့ယုံလေးကကျွန်တော်ဒီဖုန်းဆက်လာအဲ့ကြီးကစခင်လာအာတော်တော်ကြာပြီနားနစ်လောက်ရှိဟုတ်တကောင်းတယ်လို့ပေါ့နော်ကျွန်တော်တို့တောင်ဟိုလူကလှုပ်ပေးခြင်းလဲလှုပ်ပေးနိုင်အောင်မဟုတ်လားလှုပ်ပေးခြင်းစိတ်ရှိတာကမင်္ဂလာတပါးပဲ तू ဟာဒီအခုတော်တော်များများကိုလည်းတော်တော်များများကိုလည်း तू အဲ့လိုလှုပ်ပေးတယ်ပေါ့နော်အဲ့အတွက်တကယ်ဟိုယုံလေးကိုလေးစားပါတယ်ဟုတ်ကျောင်းတကင်းလေးဟုတ်အာရှိတာပေါ့ဒီရင်တော့ဆိုယုံလေးနဲ့ကျွန်တော်နဲ့လည်းစကားခဏလာများတယ်အာလို့ဘာဖြစ်တယ် तू ကလည်းကျွန်တော်ချီးတုပ်ကြည့်အာကျွန်တော်လည်းခင်ဗျားဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုတကားလာများမြင်းမြတ်နဲ့တွေ့ရင်လည်းအဲ့လိုအမတ်တရားတွေအများကြီးနောက်ဆုံးကျွန်တော်တွေ့တဲ့တစ်ခေါက်ဆိုရည်ရမယ်ကျွန်တော်ကမတွေ့ဖြစ်တာမြင်းမြတ်နဲ့တင့်လောက်ရှိသွားတယ်ရှိတဲ့အချိန်မှာအဲ့နေကသူလည်းအားတော့ကျွန်တော်ဒီဖုန်းလမ်းဆက်အရောတူအိမ်ထွက်ခဲ့ပါလားဘာညာအထွက်မယ်ဆိုည7လောက်ကထိုင်စကားပြောတယ်မနေ့9နိုင်ထိုးသွားတယ်ဟာအဲမတွေ့တာကြာတော့သိရမလားအဲ့လိုအခုလည်းအရင်တွေ့ကျင်နေသူလည်းသူဟိုတလောကတော့သူ့အိမ်သွားတယ်သူကလည်းကလေးရှိတာနဲ့ဘာလဲဆိုကျွန်တော်လည်းအိမ်ထဲမဝင်လိုက်ဘူးအားနာလို့ပေါ့ဟုတ်ဒါတော့မတက်နိုင်ဘူးလေကျွန်တော်လည်းဘလူးလို့လို့ကျွန်တော်တို့လုံးဝမယ်ဟာမမဟုတ်တာဘောနော်ကျွန်တော်လည်းအခုလူကြီးလည်းအများကြီးကြိုးစားနေကြတာပါပဲအများဆုံးပြင်ရရပါစေလို့ပဲဆုတောင်းပါတယ်ဟုတ်ကျွန်တော်ကတော့ဒီဟာလေးလုံးမိတာကိုကံကောင်းတယ်ပြောအောင်ဘောနော်ကျွန်တော်နိုင်ုံမိတော့လေအရင်တော့လည်းရောင်းမှုတယ်ရောင်းမှုတယ်အဲ့တော့ဒီတကြံမှာတကြံမတိုင်ခင်ဒီကိုပြီးမဖြစ်ခင်ကလေးကရောင်းကျင်တာဘောနော်ကျွန်တော်မိမပြောအဲ့အဲ့ဟိုရောင်းအောင်ပါညာဆိုတော့အေးကွာလို့ခဏနေမအောင်ဆိုဒါနဲ့တကြံလေးရအောင်โอเคအလုပ်လည်းမရှိပါဘူးကွာဆိုကိုပိနဲ့အဲ့လိုကွက်တီလေးဖြစ်သွားမှာနော်အရင်လည်းတကြံမတိုင်ခင်ရတဲ့စီစဉ်နေအဲ့တော့ကိုပိဖြစ်တဲ့အချိန်မှာကျွန်တော်တို့ပြန်ရောင်းလိုက်တယ်ပေါ့ရောင်းတော့အခုအဲ့ရနေဇက်တိုက်လုတ်သွားပေါ့ဟုတ်ကျမ်းမာရအခုကောင်းသွားပါပြီအေးရအကြောင်းဖြစ်သွားပြီအဲကျွန်တော်လည်းဒါနည်းနည်းတော့အာဖြစ်ဖြစ်ချင်းရတော့သူလည်းစိတ်မကောင်းကျွန်တော်လည်းစိတ်မကောင်းဖြစ်ရတာပေါ့လေဒါနည်းနည်းအဲကလေးပြန်ရမှာပေါ့ဟုတ်တီတီလောလောဆယ်တော့အဲ့အကြောင်းကဒါအခုမှပထမဆုံးနည်းနည်းပြန်ပြောပြတာပေါ့နော်ဟိုကကျွန်တော်လည်းအဲ့လိုပြောလို့မရအခုချိန်တော့လည်းအခုချိန်ထိတော့တိတ်ပြောလို့ကိုယ်ပါစက်ကထွက်လို့ကောင်းတဲ့ဇကားတော့မဟုတ်ဘူးအဲ့တော့အများကြီးတော့မပြောတော့ပါဘူးသူ့ကိုလည်းဒါမိမဘာညာဟောသူကလည်းပူဆိုးတော့ဟုတ်အဲ့ဘာလဲခဏလေးနောက်ဆုတ်သွားတဲ့သဘောပါဖြစ်ဖြစ်ချင်းကတော့ခံစားရတော့ပေါ့နော်ဘာဖြစ်လဲညာဖြစ်လဲအဲ့တော့လည်းကိုယ်ကိုပြန်အိမ်နေရအောင်ပြန်နေရတော့ဒါသူအခုလည်းဆရာဝန်နဲ့ကျွန်တော်တိတ်ချတိုင်ပင်ပြီးသွားပြီအဲ့လိုနောက်တဲ့အသိချစ်ပြီးတော့နောက်ဘဏ္ဍလပါညာဆိုကျွန်တော်တို့ပြန်ကြည့် try မှာပါဟုတ်အာဟိမယူမှာဇက်တိုက်နဲ့ဆိုရတာနဲ့ချက်ချင်းယူမှာယူလို့ရပြီဆိုတာချက်ချင်းယူမှာတချို့ကတော့မတည်သေးဘူးကျွန်တော် main မှာ miss carry ဖြစ်သွားပါတယ်ဗောနော်အဲကလေးပြက်ကြသွားတယ်လို့ပြောရမှာပေါ့အဲအဲ့တွက်လေကျွန်တော်ပျော်တော့လည်းအားလုံးပျော်ပေးတယ်အဲ့တွက်ကျွန်တော်စိတ်မကောင်းလည်းမဖြစ်ကြပါနဲ့ကျွန်တော်အခုယူလို့ရတယ်ကျွန်တော်တန်းယူမှာပါလို့ okay ကျွန်တော်လည်းအများဆုံးကလေးပြန်ရပါသေးလို့ဆူတောင်းပေးပါအဲကျွန်တော်ဒီရေဝဲမီတော့ဒီရောနိုင်မီတော့ကောဝက်လက်တွေကျွန်တော်အကောင်းဆုံးဖြစ်အောင်စူးစမ်းနေတယ်အမှုပြင်ရတွေကိုလည်းအများကြီးထပ်စူးစမ်းပါမယ်လို့ကျေးဇူးများကြီးတင်ပါတယ်